Hello, Minglava. Why is a online class tutorial 36 ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့ကတော့ကျွန်တော်တို့ module 7 topic အဖြစ် 3D formula ဖြစ်ပါတယ်။ကျွန်တော်တို့တချို့က 3D reference လို့လည်းခေါ်ပါတယ်။အဲ့တော့ 3D formula ပဲဖြစ်ဖြစ် 3D reference ပဲဖြစ်ဖြစ်မိမိနှစ်သက်တယ်လို့ခေါ်လို့ရတယ်။ Okay ။ဘာဖြစ်လို့ 3D formula လို့ကျွန်တော်တို့ကခေါ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ကမတူညီတဲ့နော် worksheet တွေကနေပြီးတော့ကျွန်တော်တို့က data တွေကိုလှမ်းယူပြီးတော့ကျွန်တော်တို့ကနေပြီးတော့ပေါင်းတာတို့နော် maximum ရှာတာတို့ minimum ရှာတာတို့ average ရှာတာတို့အစရှိတဲ့ပြင်ဒါတွေအများဆုံးလုပ်ကြတာပေါ့နော်ဒီလိုမျိုးတွေလုပ်ဖို့အခါမျိုးမှာကျွန်တော်တို့မတူညီတဲ့ set ကွက်တွေကိုကျွန်တော်တို့က reference ယူပြီးတော့သုံးရတာဖြစ်တဲ့အတွက် 3D formula 3D reference လို့ခေါ်ရခြင်းဖြစ်ပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့လက်တွေ့ကြည့်အောင်ကျွန်တော် Excel ကိုဖွင့်လိုက်မယ်ကျွန်တော်တို့ဒီမှာ2018 2019 2020ဆိုပြီး data လေးအကြမ်းဖျင်းတစ်ခုရှိတယ်ပေါ့ဒါကျွန်တော်တို့စက်ရုံကနေပြီးတော့ဒါထုတ်လုပ်တဲ့နော် product 3ခုပေါ့နော် product 3ခုပေါ့ဒါတစ်နှစ်မှာကျွန်တော်တို့ကနေပြီး quarter 4ခုရှိတယ် quarter 4ခုမှာကျွန်တော်တို့ရရှိတဲ့ဒါအမြတ်ငွေတွေပေါ့နော်ဒီလိုလေးမှတ်ယူပေးပါโอเคဒါ2018ခုနှစ်ရဲ့ကျွန်တော်တို့ကစာရင်းပေါ့ဒါ2019ဒါ2020ရဲ့စာရင်းဟုတ်ပြီကျွန်တော်တို့ကဒီမှာ total ဆိုတာရှိတယ်ဒီ total မှာကြတော့ကျွန်တော်တို့ကနေအဲ့ဒီ worksheet ပေါ့ဒီမှာတော့3ခုပေါ့တကယ်တမ်းကိုအလုပ်လုပ်ရတဲ့အခါကိုယ့်ရဲ့ company မှာကိုယ့်ရဲ့ organization မှာကျွန်တော်တို့က worksheet တွေအများကြီးနဲ့လုပ်ရတယ်ဥပမာအဖြစ်ကျွန်တော်တို့နော် HR တို့ accountant တို့မှာဆိုလို့ရှိရင်ကျွန်တော်တို့ January to December ရှိတယ် okay သဘောတရားပြောပြတာနော် January to December ရှိတယ်အဲ့ဒီ January to December ရဲ့ data တွေကိုကျွန်တော်တို့ reference ယူကြည့်မယ်ဆိုရင်တခုကိုကျွန်တော်တို့ဥပမာပေါင်းရှင်းတာပဲဖြစ်ဖြစ်နှုတ်ရှင်းတာပဲဖြစ်ဖြစ်เนาะ reference ကျွန်တော်တို့ average ရှာရှင်းတာပဲဖြစ်ဖြစ် maximum minimum တခုခုလုပ်ရှင်းတဲ့အခါမှာကျွန်တော်တို့ကနေပြီးတော့2018မှာတစ်ခါသွားကြည့်လိုက်ဒီဟာလေးကိုကျွန်တော်တို့ control C လေးနဲ့ကူးလိုက်နောက်ပြီးလို့ရှိရင်ဒီကိုပြန်လာလိုက်ဒီမှာ page ချလိုက်ဒါမျိုးကျွန်တော်တို့လုပ်နေလို့အဆင်မပြေဘူးပေါ့နော်အဲ့လိုဆိုတဲ့အခါမှာကျွန်တော်တို့ 3D formula ကိုသုံးလာရတယ်ကျွန်တော်တို့ကဒီ worksheet တစ်ခုထဲမှာဥပမာအဖြစ်ကျွန်တော်တို့ data တွေကြိုက်တဲ့လောက်ရှိပေါ့နော် data တွေဥပမာအဖြစ် data တွေကြိုက်တဲ့လောက်ရှိကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာဒီလိုထားလိုက်မယ်ဒီလိုလေးထားလိုက်မယ်ပေါ့ okay ကျွန်တော်ဒီမှာ search ချလိုက်မယ်အကြမ်းပြင်း data လေးပေါ့ဒါမျိုး set ကွက်တစ်ခုထဲမှာဆိုကျွန်တော်တို့အဆင်ပြေတယ်ဥပမာအဖြစ်ပေါင်းချင်တယ်ပေါင်းမလားနော်ပေါင်းချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီလိုမျိုး select မှတ်လိုက်မယ်အကယ်၍ကိုကဒီမှာထပ်ပြီး data လေးထည့်အောင်မယ်ဆိုလို့ရှိရင်လည်းကျွန်တော်ပိုလေး select မှတ်လိုက် okay ဒီမှာ H21 ပေါ့ H3 ကနေ H21 အကယ်၍ကျွန်တော်က H100 ရတယ်အမှကိုပို့ပြီးတော့ select မှတ်ထားပေးလိုက်တယ် okay ဒါမျိုးဆိုရင်ကျွန်တော်တို့ဒါပေါင်းလို့ရတယ်ဒါ3586ပေါ့ဒီမှာကျွန်တော်တို့ data လေးတိုးလိုက်မယ်ဆိုလို့ရှိရင်ဒီမှာထပ်ပြီးတော့ပြောင်းသွားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်H100 အထိယူထားတဲ့အတွက်သူကနေပြီးတော့ dynamic လိုက်ပေါင်းပေးနေမှာဒီသဘောတရားပဲ okay ဒါဆိုတော့ set ကွက်တစ်ခုထဲမှာဆိုတော့ကျွန်တော်တို့အဆင်ပြေတယ်ပေါ့နော်ပေါင်းနှုန်းမြောက်စ average ပဲရှာနော်ဘာပဲလုပ်ဒါတွေအားလုံးကကျွန်တော်တို့အကုန်အဆင်ပြေနေတယ် set ကွက်တွေအများကြီးနဲ့အလုပ်လုပ်လာရတဲ့အခါမှာကျွန်တော်တို့အဆင်မပြေဘူးအဲ့ဒီအတွက် 3D formula ကိုသုံးတယ် okay ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တစ်ခုရှာပြမယ်ပေါ့နော်ကျွန်တော်တို့ဒီနေရာမှာရှာနီးက2နီးရှိပါတယ်နော် way က2 way ရှိတယ်ကိုကြိုက်တဲ့ way ကကိုသွားပါ okay okay ဘယ်ဟာကောင်းလဲဘယ်ဟာအကောင်းဆုံးလို့မပြောဘူး okay နီးစလုံးကိုသင်ပေးလိုက်မယ်ကျွန်တော်တို့ပထမနီးကကြတော့ဗာလဲဆိုတဲ့အခါကျတော့ shift ကိုနှိပ်ပြီးတော့ keyboard က shift ကိုနှိပ်တဲ့နီးပေါ့နော်ဒါတစ်နီးပေါ့နောက်တစ်နီးကကြတော့ကျွန်တော်တို့ keyboard က plus sign ကိုသုံးတဲ့နီးပေါ့ okay လုပ်ကြည့်ရအောင်ဗျာပထမဦးဆုံးကျွန်တော် shift key နဲ့အရင်သွားပြမယ် okay 2000ဒီမှာ formula အရင်ရေးရအောင်ပေါ့ဒါမှာနော်တခုအရင်မလို့စင်းနဲ့ဟုတ်ပြီကျွန်တော် tag key ခုံလိုက်မယ် tag key ခုံလိုက်ပြီ tag key ခုံလိုက်ပြီးတော့ကျွန်တော်ကဒီမှာ
ခုနှစ်တိုင်းပေါ့နော်2017 19 20အဲ့ဒီခုနှစ်3ခုရဲ့ quarter 1မှာရရှိတဲ့ profit အားလုံးကိုကျွန်တော်ပေါင်းရှင်းတယ်အဲ့ဆိုတော့ကျွန်တော်ဒီကိုလာမယ်2018ကိုကျွန်တော်သွားမယ်နော်2018ကိုကျွန်တော်သွားမယ်ပြီးတဲ့အခါတော့ကျွန်တော်ကဒီမှာ quarter 1ဖြစ်တဲ့အတွက်ကျွန်တော် keyboard ကနေကျွန်တော်ဒီ shift ကိုနှိပ်ပြီးတော့တခါတည်းအခုကတည်းက shift ကိုနှိပ်လိုက်ရတယ်မနှိပ်လိုက်ရတယ်အခုလောလောဆယ်ကျွန်တော် shift ကိုမနှိပ်ဘဲနဲ့ဒီ cell ကွက်ကလေးကိုမှတ်လိုက်ဒါကဘာလဲဆိုတော့2018က B2 ဆိုတဲ့ cell ကိုကျွန်တော် reference ယူပြီးတော့ပေါင်းမယ်လို့ပြောလိုက်တာ okay အဲ့ဒါပြီးတဲ့အခါမှာကျွန်တော် control လေးကို control ရေကိုမနှိပ်ဘူး control ပေါ်မှာရှိတဲ့ shift ကိုနှိပ်မယ်ပြီးတော့2019ကိုနှိပ်မယ်2019မှာလည်းကျွန်တော်ကနေပြီးတော့အဲ့ဒီ B2 cell ပေါ့နော် quarter 1ကိုပဲပေါင်းမယ်ပြီးတော့2020ဒါမျိုးလေးမှတ်လိုက်ဒါဆိုရပြီအတိတ်ပဲကပါလဲဆိုတော့2018ကနေ2019အတွင်းမှာရှိတဲ့ဒါ shift ကိုပဲနှိပ်သွားတာပေါ့နော် B2 cell တွေအကုန်လုံးကိုပေါင်းမယ်လို့ပြောတာပြီးလို့ရှိရင် close parenthesis ပေါ့နော်လက်သေးကွင်းပိတ်လိုက်မယ်ပြီးရင် enter ခောက်လိုက်ပါဒါဆိုလို့ရှိရင်ဒီမှာရပါတယ်6624ဆိုပြီးတော့ရဒါ2017 2019 2020ရဲ့ quarter 1မှာရှိတဲ့ copy ရောင်းရတဲ့အမြတ်တွေအကုန်လုံးကိုဒါကျွန်တော်တို့ပေါင်းပေးလိုက်တာဖြစ်ပါတယ်ဟုတ်ပြီပေါ့နော်ဒါကတော့ကျွန်တော်တို့ shift ကိုသုံးတဲ့နည်းပေါ့ကဲနောက်တစ်ခုကျွန်တော်တက်တွက်ပြမယ်နောက်တစ်ခုကနေပြီးတော့ကျတော့ကျွန်တော် quarter 1ဒီ T ရဲ့เนาะလက်ဖက်ရည်ရဲ့2018 2019 2020မှာရှိတယ်ကျွန်တော်တို့က quarter 1ရဲ့ profit တွေအကုန်လုံးကိုကျွန်တော်ပေါင်းပါပေါ့ okay ဒါဆိုသူ့ကိုလည်းကျွန်တော်ဖြတ်လိုက်မယ် equation ထုတ်မယ်ကျွန်တော် sum เนาะပြီးတော့ကျွန်တော် tab key လေးခေါ်လိုက်မယ်ပြီးတော့ဒီမှာ2018ကိုလာမယ်2018ကိုလာပြီးတော့ T ရဲ့ quarter 1ဖြစ်တဲ့အတွက်သူ့ကိုကျွန်တော် click တစ်ချက်ချလိုက်မယ် select မှတ်လိုက်မယ်ပြီးတော့ keyboard ကနေ shift key ကိုနှိပ်မယ်2019 2020ဒါမျိုးလေး mouse လေးနဲ့ click တစ်ချက်ထောက်လိုက်အောင် okay ဒါဆို select မှတ်ပြီးသားဖြစ်သွားပြီပြီးလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ close parenthesis ရိုက်ထည့်မယ်ပြီးတော့ပိတ်လိုက်မယ်ဒါဆိုလို့ရှိရင်ရပါပြီဒီမှာဒါခုနှစ်3ခုရဲ့ quarter 1မှာရောင်းရတဲ့ T ရဲ့ profit ကိုဒါကျွန်တော်တို့ပေါင်းပေးသွားတာ okay နောက်တစ်နည်းကကြတော့ကျွန်တော်တို့ပါလဲဆိုတော့ plus sign သုံးတဲ့နည်းပေါ့နော် plus sign အပေါင်းလက္ခဏာကိုသုံးတဲ့နည်းပေါ့ okay ကြည့်ရအောင်အပေါင်းလက္ခဏာကကျွန်တော်တို့ဘယ်အခါမှာအများဖြင့်သုံးတာလဲဆိုလို့ရှိရင်အများဖြင့်တော့ကျွန်တော်တို့ကနေပြီးတော့ဒီလိုမျိုးပေါ့နော်ဒီလိုခုနှစ်တွေနဲ့အလုပ်လုပ်ရတယ်လတွေနဲ့အလုပ်လုပ်ရတဲ့အခါမှာကျွန်တော်တို့အများဖြင့်တော့ဒီလိုပုံစံကတော့ကျွန်တော်တို့ဆဲကွက်ကတော့အများဖြင့်တော့တူပြီးသားပါနော်ကျွန်တော်တို့ကဥပမာအပြင်ဒီဘက်မှာကျွန်တော်တို့ product ဆိုလဲ product ရှိမယ်ဒီဘက်မှာ quarter 1 quarter 2 quarter 3 quarter 4ရှိမယ် okay ကျွန်တော်တို့လတွေနဲ့လုပ်ရတာဆိုလို့ရှိရင်လည်းလရောက်ဒီမှာရှိမယ်ပေါ့နော်အဲ့ဒါဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမှာဒါပေမဲ့တစ်ခုအားနည်းချက်ရှိတာကျွန်တော်တို့ဗာလဲဆိုတဲ့အခါဥပမာအပြင်စောနာကကြတော့ကျွန်တော်တို့ကဆဲကွက်ကအတူတူပဲဒီမှာဆိုလို့ရှိရင်လည်း B2 ဆိုတဲ့ဟာကိုပဲကျွန်တော်အကုန်လုံးမှ B2 ဖြစ်နေတဲ့အတွက်ဒါအဆင်ပြေနေတာပေါ့နော် B2 ဒီမှာဆိုလဲ B2 ဒီမှာဆိုလဲ B2 โอเคကျွန်တော်တို့ကနေပြီးတော့အဲ့လိုဆဲကွက်တွေမတူဘူးပေါ့ဆဲကွက်တွေကတောင်တနေရာမြောက်တနေရာโอเคအဲ့လိုခါမျိုးမှာဆိုလို့ရှိရင်တော့ဒီ plus sign သုံးတာပို့ပြီးတော့ကောင်းတယ်ပေါ့โอเคဟုတ်ပြီနည်းနည်းတော့ shift ထက်တော့လက်ဝင်တယ်ပေါ့ shift ကကြတော့ shift key လေးဖိထားပြီးတော့ mouse နဲ့တောက်ထောက်လိုက်အောင်โอเคကဲဟုတ်ပြီကျွန်တော်တို့နှိပ်ကြည့်မယ် equation sun sum ကျွန်တော် open parenthesis ပြီးလို့ရှိရင်ကျွန်တော်2018ကိုလာမယ်2018ကိုလာပြီးတော့အခုကျွန်တော်ဒီ mix ကို quarter 1မှာ2018မှာ mix ရဲ့ quarter 1ရလက်ကိုယူမယ်ပြီးတော့ကျွန်တော် keyboard ကနေအပေါင်းရိုက်ထည့်လိုက်မယ် plus sign ကိုရိုက်ထည့်မယ်ပြီးတော့2019ကိုကျွန်တော်သွားမယ်2019မှာကျတော့ကျွန်တော် quarter 1မဟုတ်တော့ quarter 2ကိုယူမယ်ပြီးတဲ့အခါကျွန်တော်အပေါင်း sign ကို plus sign ကိုကျွန်တော်ထည့်ရိုက်ထည့်မယ်ပြီးတော့ကျွန်တော်2020ကိုသွားမယ်2020မှာကျတော့ကျွန်တော် quarter 3ကိုယူမယ်ဒါဆိုလို့ရှိရင်ပြီးသွားပြီဒါကကြတော့မတူညီတဲ့ set ကွက်တွေကိုကျွန်တော်တို့ကနေပြီးတော့ဒါနော် formula သုံးရှင်တဲ့အခါမှာ 3D formula သုံးရှင်တဲ့အခါမှာသုံးတာပေါ့နော်ပြီးလို့ရှိရင်တော့ close parenthesis ကျွန်တော်လက်သက်ခွင့်ပိတ်လိုက်မယ်ပြီးတော့ enter ခောက်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့အဖြေရတာပေါ့ okay ဒါဆိုလို့ရှိရင်ကျွန်တော်2018မှာကျတော့ B4 က set ကွက်ကိုယူလိုက်တယ်2019မှာ C4
2020မှာ default ကိုယူလိုက်တယ်သူရဲ့ပေါင်းလက်က9965ရတယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ဖော်ပြပေးခဲ့တာ 3D formula 3ပုံ3နည်းကိုပြောပြပေးခဲ့တာဖြစ်ပါတယ်နည်းနည်းစလုံးကိုကျွန်တော်ပြောပြပေးခဲ့ပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့အများဖြင့်တော့เนาะဒါကျွန်တော်ဆိုလိုရင်းကျွန်တော်ရဲ့ပြောလို့တဲ့အဓိပ္ပာယ်ကိုเนาะနားထောင်နေတဲ့เนาะသင်ယူနေတဲ့လူတွေသဘောပေါက်လိမ့်မယ်လို့ထင်ပါတယ်ကျွန်တော်တို့အများဖြင့်ဒီလို data တွေနဲ့အလုပ်လုပ်တဲ့အခါမှာတော့အများဖြင့်ကတော့ကျွန်တော်တို့ row column တွေကတော့ဒီ assign ရှာထားတာအတူတူပါပဲ okay ဒါပေမဲ့ကျွန်တော်တို့ကအဲ့လိုစောနာအဲ့လိုမတူဘဲနဲ့အလုပ်လုပ်လာခဲ့ရတယ်ဆိုလို့ရှိရင်တော့ဒီအပေါင်း formula ကိုကျွန်တော်တို့သုံးလို့ရပါတယ်เนาะဟုတ်ပါပြီဒီနေ့ပြပြပေးခဲ့တဲ့သင်ခန်းစာတွေကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘုသူတ္တတွေတိုးပွားကြပါစေလို့ဆန္ဒပြုရင်းနှုတ်ဆက်လိုက်ပါတယ်